공어로 니네 타운에서 막 발음을 내야십니다. 다 보면 내 육지에지 다 니마다 나이년에 모베네. 그 발음만 피도하라서 배마 트럭이루미야오. 그 바마 시에 시바이가 사. 다 자신라에서 에야 니네 센센 라칸야 유야주의 공어마마. 인조스마래 야야반군이네라에. 고백가 배신 니네마티. 에러 야도비야 공아. 윙윙윙맨 하드고 샤프별로가이자에. 这样叫的，过夜，你看一下耶，过多少个月 future plan 也是味道不咯？你讲咯，阿公我咯，今年头那些嘛，爬楼没爬楼没得，路难也是味道。特别买嘞，有第一季，但你妈的那年恁后边嘞，这个爬楼没皮多少嗦？白马车皮路没有？哦，阿公我嘞，哦，你将来你阿啥皮多少嗦？楼底阿公我也多少嗦？啊，阿公现在就来，个爸妈是也是不阿姨个啥？但家先来嗦，哎呀，你的先的先。 那看伢有阿多的公公妈妈，因就是嘛嘞，伢伢办婚的奶奶，因就他婆婆话阿奶，就是都是来伢办婚的奶奶，阿阿妹皮多阿不咯，阿罗阿龙阿罗过完一段过，过生皮皮个都苗苗公公阿罗哒，我就是阿尼伢的对嗦哩，过生阿几个，过别个办生皮皮那么对，阿罗苗多阿变公阿，文文文咩哈着过，下回不要落干家嘞，阿罗都不变啵喏，阿罗阿罗，第六年阿罗个嘞，过后阿不罗。 แต่อยู่ที่คู่ที่แกยังใส่ไปเช่นเราที่เรียกอะไรส่วนเลยอ่ะยันนี่มีอะไรก็ตัวที่เราไม่อยากรู้ส่วนอะไรแบบนี้โอ้เอ็งจะเล่าแต่เอ็งจะดีนุ่มยันมาเปล่าที่เอ็งจะตัวไหนมันเลยส่วนเอ็งจะตีบ่เนาะแล้วเอ็งจะตัวไหนเราเรียกที่เอ็งจะจูซาเปียตัวไหมเอ็งจะไปแต่ตีบ่เอ็งจะเอาอาการเดินสักพักแล้ว มันนั่งกินอะไรอ่ะใช่ไหมยาสาเหรอยันใจเด็กประมาณตัวสองตัวเลยยันใจเด็กยันใจเขาจะรอเอ็งจะอันนี้เสกุบเอาดามันนี่เลยอ่ะเฮ้ประมาณตัวสาลิสาชินายดาวน์เนาะเอ็งจะประมาณสาลิสยันใจดาวน์สาชินายดาวน์จะเส้นสานี่นั่นแหละโอ้มันนั่งกินอะไรตัวยาดีลามันตีบ่เนาะกูไปสอบมิวเนตเนี่ยคุณนักกูมาช่วยยาตัวปูรุยาลามันตีจอมมีจิโร่ยาอะไรปูรุยาอะไรสออันนี้ไม่ยาวอันนี้มันนี่ยาวจะเส้นมันนั่งกินสิมันมาอย่าดีนี่แหละตัวยันสาชินายดาวน์มันนั่งซอ
ားတဲ့ဈေးနဲ့လူစားရအောင်လည်းအရန်တန်တယ်ပြီးအရသာလည်းအရန်ကောင်းတယ်အဲ့လိုမျိုးဒါပေမဲ့တချို့များတော့ပြန် delivery အိမ်ရောက်ရင်စားလို့မကောင်းလေနော်မတူအောင်မဟုတ်အိမ်ရောက်လည်းတကယ်အပြင်အဲ့လိုမှစားနေရတဲ့အတိုင်းပဲစားလို့ပျော်တယ်စားလို့လည်းတန်တယ်ဟုတ်သူရဲ့ဟာကဆိုတော့အမြင်ပေါ့နော်အဲဘယ်လိုပြောမလဲအဲ့တော့ဒါလေးအမြင်ကောင်းတဲ့ဟာလေးရှိရဲဆိုတော့ဒီခေါက်လဲ तू အောင်မြင်မယ်ဆိုတော့ကိုကတော့တည်ရပေါ့ဆိုတော့တခုခုဆိုသူကောင်းကောင်းလေးလုပ်တတ်တယ်ပေါ့နော်ပြီးတော့အဲ तू ကလည်းဒါကိုစိတ်ဝင်စားတယ်အဲတေချာလေးလုပ်တယ်ဆိုတော့ပထမတစ်ခါစားကြတဲ့အင်ဂျင်ကအရန်ကြိုက်တယ်အင်ဂျင်အမေဆိုဟာဒါကအရန်ပေါက်မှာဒါကိုအရန်နဲ့တန့်ရှင်းနေဟိုဇေနနာပါတယ်ပေါ့ကွာပြောချင်တာဒီအလုပ်ကိုလုပ်ပေးမယ်လဲစီးပွားလုပ်မယ် तू ဇေနနာပါတယ်ဆိုပြီးအဲ့လိုပြောတာကျွန်တော်ဒါပေါက်မှာပဲဆိုကိုကတန်းတည်ပြီးသားအဲ့နဲ့အခုလူတွေအများကြီး order ရရတယ်ဆိုတော့အင်ဂျင်အရန်ကိုဝမ်းတာမီရဲ့ဟိုသူ့အတွက်လည်းအင်ဂျင်ပျော်ရွှင်ပေးပါတယ်ပြီးတော့ကိုကရိုင်မလုပ်ရတော့လဲမတက်နိုင်ဘူးပေါ့နော်အားပေးရုံပေါ့အားပေးရုံမလုပ်တဲ့သူတွေစီကနေအစားတော့ကြော်လေအဲ့လိုအများကြီးဆိုရင်အင်ဂျက်မလုတ်တတ်ဘူးကွာအင်ဂျက်စပြုတ်ဆိုအင်ဂျက်လူနည်းနည်းလေးမိဘရေအင်ကမိသားစုစားရုံလောက်ပေါ့နော်၄၅ရက်လောက်ပဲအင်ဂျက်ဟိုလုတ်ပေးတတ်တာပေါ့နော်အဲ့အရမ်းများဝင်အင်ဂျက်မလုတ်နိုင်ဘူးဆိုတော့လူလည်းမရှိဘူးလေအဲ့ဆိုအင်ဂျက်မလုတ်ဖြစ်လာဘူးဒါပေမဲ့အင်ဂျက်အခုစဉ်းစားအင်ဂျက်အာလူကြော်အရင်တိုက်တယ်ဆိုတော့လေအာလူကြော်ထုတ်ပြီးကောင်းမလားလို့အဲ့အင်ဂျက်အာလူကြော်အရင်ကြော်အာလူကြော်အရင်စားအဲ့လိုမျိုးဆိုတော့လေအင်ဂျင်ပန်နေတဲ့မှာလည်းအလူကြောင်များကြိုက်သလားပေါ့နော်အင်ဂျင်အလူဆန်းလုပ်ကြည့်ချင်တဲ့စိတ်ကတော့ရှိပါတယ်ဘယ်လိုစားလဲဆိုတော့အခုကိုဗစ်မှာတော့စားနေရပဲဒါပေမဲ့ကိုဗစ်မဟုတ်တော့ကလည်းအင်ဂျင်စားရတယ်ပေါ့နော်အဲအမေကတော့ပြောတယ်အာဝိတ်တက်လာလိမ့်မယ်ဝိတ်တက်လာမယ်အဓိကအင်ဂျင်ရောအပြင်မှာအင်ဂျင်ရောမြင်တာပိန်နေလို့ခံစားရပါမယ်ကင်မရာရဲ့ရောက်ဝင်အင်ဂျင်ရောအကြီးဖြစ်သွားတာပေါ့အဲ့တော့အင်ဂျင်ရောကင်မရာထဲမှာတေးအောင်လို့အင်ဂျင်ရောအပြင်မှာနေရတာပေါ့နော်အာဟိုအင်ဂျင်ဖိုတိုရှော့တွေလည်းအရင်မကြိုက်ဘူးကွာဓာတ်ပုံထဲမှာရောက်သွားမှာခါတေးလေးဖြစ်ပြီးမှရင်ဘတ်ကြက်ကြီးကြီးနဲ့အဲ့လိုမျိုးပေါင်နေဆိုလည်းတိတိလေးဖြစ်သွားတယ်မလို့ချင်အပြင်မှာလည်းအင်ဂျက်ဒီ site ပဲဓာတ်ပုံထဲမှာလည်းအဲ့လိုမျိုးအ site ပဲအင်ဂျက်ဟိုမြင်စေချင်တာ fan တွေကိုလည်းအပြင်နဲ့အထင်းနဲ့မကွာစေချင်အောင်အဲ့ဆိုတော့အင်ဂျက်ဝိတ်ချရဲဆိုတော့အမေကအာလူကျော်ဝိတ်ရမ်းတက်တာဝိတ်ရမ်းတက်တာဆိုအင်ဂျက်စားပြီးပြီဆိုတေးမလို့ဆော့ရတယ်အဲ့လိုပေါ့နော်ဒါပေမဲ့အင်ဂျက်စိုင်းရင်စားလို့အများကြီးမတက်ဘူးဆိုတော့အဲ့လောက်တော့လုပ်စရာမလိုဘူးဒါပေမဲ့အစီကတော့အရန်တက်တယ်အဓိကအစီခဲတွေပေါ့နော်ဟုတ်
angel အပိနေပြတဲ့အားလုံး angel ကျေးဇူးများတယ်မှာလို့ပြောချင်ပါတယ်။အရင်ကနဲ့အခုချိန်ထိ angel ပေါ့နော်အမြဲအပိတယ်ပြီးနောက်အတူရှိပေးတဲ့အတွက် angel အရန်လဲကျေးဇူးတင်တယ် angel မိသားစုလိုပါပဲ angel အရန်ချေရ angel မိသားစုဝင်တွေ angel we love တဲ့ဝန်ကြီးလေးပါလို့အဲ့တော့အာဒီ covid မှာလည်းအားလုံးကျန်းမာစွာနဲ့နေထိုင်ကြပါပြီးတော့အာစိတ်သက်ကြပေမဲ့လည်းပေါ့နော်အဓိကအားသင်းပြီးတော့အာရှေ့ဆက်ပေးကြပါလို့အိန္ဒိယပြောချင်ပါတယ်အဓိကပဲချင်းနေမှာပြင်းလဲဆိုတော့ဘူးမှမသိဘူးဒါပေမဲ့အဲ့အခြေအနေတစ်ခုကိုမမျှော်မှန်းမဲနဲ့အဲ့လိုမစင်စားပဲနဲ့ပေါ့နော်အမြဲတမ်းနေ့ရက်တိုင်းကိုအကောင်းလေးအကောင်းမြင်တဲ့စိတ်ကလေးနဲ့ဖြတ်သန်းပါပြီးတော့အာသင်းပြီးတော့နေပေးကြပါလို့ပြောချင်ပါတယ်ဘာလို့ဆိုတော့အကောင်းကအခက်အခဲရှိမယ်ဆိုတာလည်းအိန္ဒိယသိပါတယ်လို့အဲ့တော့အဲတယောက်တယောက်ဖိမကူညီနဲ့ရှေ့ဆက်တော့ဖို့အတွက်အိန္ဒိယတော့အားပေးချင်ပါတယ်